မင်္ဂလာပါရှင်မေလ14ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ယုံရရှိထားတဲ့ကျွန်တော်တို့တိမ်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတင်းတန်းတန်းရနေတင်းထွက်နေအောင်တွေးရပါတယ်။မြန်မာပင်လယ်ပြင်ခမန်းချက်ကတော့မြန်မာကဲရန်ရှောင်းနဲ့ကပလီပင်လယ်ပြင်တို့မှာလှိုင်းအသင်တင်ရှိနေပါတယ်။လှိုင်းမြင့်တွေကတော့9ပီရနဲ့9ပီလောက်မြင့်တက်နေပါတယ်။မိုးရွာသွန်းနိုင်မှုခမန်းချက်တွေကတော့တင်းနှာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာ230ရှောင်းကုန်တိုင်းအေရရီတိုင်းရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာတကျဲနဲ့ကျန်ပြည်နယ်တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချောင်းအနေနဲ့လုခံမှန်းထားပါရရှင်။နေပူချိန်ခမှန်ချက်တွေကတော့မြင်ဆောင်ပူချိန်တွေအနေနဲ့မကွေးတိုင်းမှာ40ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေရဲ့မိုးလေဝသခမှန်ချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရရှင်။